မင်္ဂလာပါရှင်စက်တင်ဘာလ20ရက်တောက်ကြာနေ့အတွက်VOA TV သတင်းတော်အစီအစဉ်လေးစတင်ပါပြီရှင်VOA မြန်မာ TV သတင်းလာပါဝင်VOA အာရှရုပ်မြင်သံကြားအစီအစဉ်လေးကိုအေရှာဆက်သတင်းဂျိုလူကနေနေ့စဉ်24ရက်နေ့ပတ်လည်ထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9:00နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်တစ်ခုဆက်သွေးပြီးတော့နောက်နေ့မနက်အစီအစဉ်တစ်ခုကြောင်းငယ်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOAရဲ့နိုင်ငံတကာသတင်းတွေဒေတာတွေနိုင်ငံတွေရဲ့ VOA စီစဉ်တွေဟောလိဝုဒ်အပါအဝင်ဂီတအမှုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ပါတယ်ဒီကနေ့အစီအစဉ်မှာရခိုင်ပြည်နယ်ရဲ့လူမျိုးလူဝတ်မှုအခြေအနေအရရက်တက်ရင်းတွေတိုးချဲ့ချတာဖို့မြန်မာအစိုးရကစီစဉ်နေရဆိုတဲ့သတင်းမြန်မာနိုင်ငံကမ္ဘာလက်ကူးတဲ့လုပ်ငန်းအလားအလာ LN များအတွင်ဥက္ကဋ္ဌနဲ့ VOA ပြည်သူမိန်းမကန်နေအပြင်စီးရဲနိုင်ငံကဓာတုတက်တဲ့တွင်ဖြတ်သိမ်းရေးအတွက်အမေရိကန်ဒေါ်လာ3000တထောင်လောက်ကုန်နိုင်တယ်လို့စီးရဲသမ္မတအာဆက်ကပြောဆိုတဲ့သတင်းလေးနဲ့အတူအမေရိကန်ပြည်ထောင်စုမှာစီးပွားရေးတွန်းအားပေးတဲ့လက်ရှိအစီအစဉ်တွေဆက်လုပ်မယ်ဆိုတဲ့အမေရိကန်ဗဟိုပိုင်းရဲ့ကြေညာချက်ရဲ့ရိုက်ခတ်မှုတွေအကြောင်းသတင်းတွေကိုရှုစားကြရမှာပ
ခိုင်ပြည်နယ်လုံခြုံရေးလိုအပ်မှုအခြေအနေအရရဲတပ်ရင်းတွေတိုးချဲ့ချတာမှဖြစ်ပါတယ်ရခိုင်ပြည်နယ်အတွင်းစုဘူးစံဖတ်မှုတွေဖြစ်ပေါ်ပြီးနောက်ပိုင်းထုတ်ပြန်ထားတဲ့ပုံမှန်တရား၄၄ညမထွက်ရအမိန့်ဟာလည်းအခုချိန်ထိရှိနေသေးဖြစ်ပါတယ်အခုချိန်မှာတော့ရခိုင်ပြည်နယ်အတွင်းကလုံခြုံရေးအခြေအနေဟာတည်ငြိမ်အေးချမ်းမှုရှိတယ်လို့ပြောနိုင်တဲ့အကြောင်းဒေသခံတွေနဲ့တာဝန်ရှိသူတွ
ူသသိန်း4000လောက်ဦးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်လူဖွဲ့စည်းနှစ်ခုကြားပြန်လည်တည်မြဲရေးဟာအချိန်ကြာနိုင်တယ်ဆိုပြီးတော့လဲကုလသမဂ္ဂကပြောဆိုထားပါတယ်ခင်ဗျာလွန်ခဲ့တဲ့6နှစ်ကမြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့ရွှေဝါရောင်တော်လှန်ရေးလို့ခေါ်ကြတဲ့တန်ခါလှုပ်ရှားမှုတွေအတွင်းလူမျိုးရေးတပ်ဖွဲ့ဝင်တွေအင်အားသုံးနှိမ်နင်းခဲ့တာနဲ့ပတ်သက်လို့မြန်မာအစိုးရကတန်ခါတို့ကိုတရားဝင်ဝင်ချတောင်းပန်မှုပါဝင်ခဲ့တဲ့တန်ခါတော်တွေကတောင်းဆိုလိုက်ပါတယ်အစိုးရအနေနဲ့တိုင်းပြည်အနာဂတ်ကိုတာယာဖြောင်ပြီးသွားနိုင်ရေးအတွက်နိုင်ငံရေးမီးရငင်းညာရေးမီးရပြည်ပြည်လဲလဲသွားနိုင်ရေးအတွက်တန်ခါတို့ကိုတောင်းပန်မြှောက်ထားစီတန်ခါနိုင်ငံကကိုနိုင်ကလည်းဘာမှလိုက်လို့မှုမရှိသလိုအစိုးရကကိုနိုင်ကလည်းတန်ခါတို့တောင်းဆိုရတဲ့တောင်းဆိုချက်တွေအားလုံးဘာတစ်ခုမှလိုက်လို့မှုတာလိုက်လို့ရတာမတွေ့ရဘူးလို့ဥစဉ်တော့မြင်တယ်တန်ခါလှုပ်ရှားမှု6နှစ်ပြည့်အထိမ်းအမှတ်အခမ်းအနားတွေကိုပြည်တွင်းနဲ့ပြည်ပမှာတန်ခါတော်တွေဥဆောင်ကျင်းပခဲ့ကြတာပါ2009ခုနှစ်ကဖြစ်ပွားခဲ့တဲ့ရွှေဝါရောင်လို့အများခေါ်ကြတဲ့တန်ခါလှုပ်ရှားမှုတော်လှန်ရေးဟာတိုင်းပြည်မှာပဋိပက္ခတွေကိုဖြည့်ရှင်းမှုနိုင်ငံရေးအခြေခံကောင်းတွေလိုအပ်နေတဲ့အကြောင်းမိမောင်ထိုးပြခဲ့တဲ့လှုပ်ရှားမှုဆိုပြီးနိုင်ငံရေးကောင်းဆောင်တွေကပြောဆိုကြပါတယ်ဒီတန်ခါလှုပ်ရှားမှုဟာနိုင်ငံရေးဖွဲ့စည်းပုံအခြေခံဥပဒေတရက်အပြည့်အစုံရေးဆွဲရေးနဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးတွေပေါ်ပေါက်လာအောင်တွန်းအားပေးနိုင်ခဲ့တယ်လို့လဲလှုပ်ရှားမှုမှာပါဝင်ခဲ့တဲ့တန်ခါတော်တွေကမိန့်ကြားကြပါတယ်မြန်မာနိုင်ငံရဲ့ခေတ်သစ်သမိုင်းမှာအကြီးမားဆုံးတန်ခါတော်တွေပါဝင်တဲ့လှုပ်ရှားမှုကြီးအဖြစ်သတ်မှတ်ထားတာပါမေတ္တာတုတ်ရွတ်ဆိုပြီးငြိမ်းချမ်းစွာဆုတောင်းခဲ့တဲ့တန်ခါတော်တွေကိုလူညိုရေးတပ်ဖွဲ့ဝင်တွေကအင်အားသုံးဖြိုခွင်းခဲ့ပါတယ်မြန်မာအစိုးရဘက်ကတော့ဒီလှုပ်ရှားမှုဟာတန်ခါတို့ကိုအတုံးချပြီးအကြမ်းဖက်ဆန္ဒပြပွဲတွေပေါ်ပေါက်လာအောင်လှုပ်ဆောင်ခဲ့တဲ့လှုပ်ရှားမှုဆိုပြီးတုံ့ပြန်ပြောဆိုထားပါတယ်ရှင်ဂျပန်နိုင်ငံအရှေ့မြောက်ပိုင်းမှာရှိတဲ့ဖူကူရှိမားနျူကလ িয়ার ဒါဘေးစက်ရုံကပျက်စီးနေတဲ့နောက်ဆုံးတပ်ပေါင်းပုံနှလုံးကိုလုပ်ငန်းရပ်ဆိုင်ပစ်ဖို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကညွှန်ကြားလိုက်ပါတယ်။အဲ့ဒီဒါဘေးစက်ရုံဟာ2011ခုနှစ်မတ်လကလှုပ်ခတ်ခဲ့တဲ့ငလင်ကြီးနဲ့ဆူနာမီရေလိုင်းတံတွေခံခဲ့ရတာဖြစ်ပါတယ်။ဖူကူရှိမားစက်ရုံစီဂျာတာပရီနေမှာသွားရောက်ခြင်းအတွင်းမစ္စတာအာဘေကပြောခဲ့တာပါ။အခုလုပ်ငန်းရပ်ဆိုင်ပစ်မဲ့အစီအစဉ်အသစ်အရဆိုရင်စက်ရုံထဲကတပ်ပေါင်းပုံ6လုံးစလုံးကိုရပ်ပစ်တော်မယ်သဘောဖြစ်နေပါတယ်။အခုခီးစဉ်ဟာပြီးခဲ့တဲ့ဒီဇင်ဘာလမှာသူဝန်ကြီးချုပ်ဖြစ်လာခဲ့ပြီးကြတဲ့ကဆိုရင်မစ္စတာအာဘေရဲ့ပထမဆုံးခီးစဉ်ဖြစ်ပါတယ်။စက်ရုံရဲ့ဘေးကင်းလုံခြုံမှုအပေါ်မေကွန်ထုတ်တဲ့ကောလာဟလတွေကိုဖြည့်ရှင်းဖို့အပြင်းထန်လှုပ်ဆောင်သွားမယ်လို့လည်းဝန်ကြီးချုပ်ကသတင်းတောက်တွေကိုပြောပါတယ်။စက်ရုံထဲကနေရေဒီယိုဓာတ်သတ္တိကြွရေရိုစိမ့်ထွက်နေတဲ့ပြဿနာကို2014ခုနှစ်မတ်လကနောက်ဆုံးထားပြီးအပြစ်သက်ဖြည့်ရှင်းဖို့ထပ်ကိုပြောခဲ့တယ်လို့လည်းသူကပြောပါတယ်ခင်ဗျာ။
Syria Tamara, Bashar Asaga, Dadu Lenet, Drigo, Piersi, Pipu, a Piewa, Tandetan, Chatabi, Pide, Lup, Yoga, Bimele, Pigelaga, Dadu Lenet, Dakamuha, Tusitaka, Lodam, Hopu, Nisangevare, Dadu Lenet, Pesha, Shilly Dre, American, Russia, Ruja, Yashi Tare, the Vodu Niger, Dine Lina, Woodre, Gripure, Lule, American Yogan, Fox, the Rintanane, Mimiangama, Tamara Asaga, Piojagevare, Chiniha, Keke, Shotribi, Dadu Lenet, Drigo, Piersi, Pipu, Dre, American dollar, that mount the town of Gonja Nandalu, the Nit Damampo, the Nijo Janine, Lutugapio Vare, Kula Damaga, Lunjo E. Gonsima, a cheat in Swindon is a pity. Lenne Piet the season, yeah, Syria, Soya, Nine, Truye, Tadu Lenesi, a piezo, Sene name, Dime, Pia, Mapipare. August Lana said Yaniga, Yadari, Botakamuma, Sarin, a sing with Dangwe, Dones, Sura, a tea beauty, Kula Damagai, a seeing Kanzagole, Syria, the Maraga, Weban like Bare. Seeing Kazapa, a cheddar, David Mishibu, Tamara Asad Gapioare, Sari, and Saint Dangwego, the Bony Becca, Yadora, Pinine, Lu, a yin two so ya, Biogare, dying, tan long, pure suit, Avarishim. Egyptian and Cairo Muro, Pianbaga, did that Kugu, a soya, Pian Tencho, Juzar, assisting it to Ku Dren, Islamic Lenakan, Lechene, Yabo Jod Uti Suntore, Lu, Egypt Taman Shidu Riga Pioare. လုံညိုရေးတပ်ဖွဲ့တွေဟာရဟတ်ယဉ်တွေအထောက်အကူနဲ့မနေ့ကကြာသပတေးနေ့မနေ့စောပိုင်းကကာဒက်ဆာယွာကိုမျက်ရည်ယိုပုံးနေတုံးပြီးစီးနင်းတိုက်ခိုက်ခဲ့တာမှာသူတို့အဆိုအဖြစ်အကြမ်းဖက်သမားတွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ကြတယ်လို့အီဂျစ်ပြည်ထောင်စုဝန်ကြီးဌာနကပြောပါတယ်။အိမ်ပေါက်စစ်စီးနင်းရှာဖွေခြင်းအတွင်းလူ40တယောက်ထက်မနည်းကိုဖမ်းဆီးခဲ့ပြီးတော့နောက်ထပ်အယောက
အီဂျစ်သမ္မတဟောင်းမိုဟာမက်မော်စီကိုထောက်ခံသူတွေရဲ့တပိတ်စခန်းတစ်ခုကိုစစ်တပ်ကနေအင်အားသုံးရှင်းလင်းခဲ့ပြီးနာယီအတော်အကြာမှာဂါဒါစာကျွရအတွင်အကြမ်းဖက်တိုက်ခိုက်မှုပေါ်ပေါက်ခဲ့တာဖြစ်ပါတယ်ခင်ဗျာ American စီးပွားရေးအတွက်တွန်းအားပေးတဲ့လက်ရှိအစည်းအဝေးတွေအတိုင်းအမေရိကန်ဘိုဘန်ကဆက်ပြီးလှုပ်သွားအောင်မယ်လို့ဗုဒ္ဓဟူးနေ့ကကြေညာခဲ့ပြီးတဲ့နောက်မနေ့ကအာရှအဆုရှယ်ယာဈေးတက်ခဲ့ပါတယ် ဂျပန်က Nikkei ညွှန်ကိန်းဟာ8လအတွင်းမှာအမြင့်ဆုံးအဖြစ်2.65%တက်ခဲ့ပါတယ်။အာရှဒေသအတွင်းကတခြားအဓိကအစုဆေးရဈေးကွက်တွေမှာလည်းဈေးတွေတက်ပြီးဈေးကွက်ပိတ်သွားပါတယ်။အစိုးရရဲ့ငွေစုလက်မှတ်တွေကိုဒေါ်လာ16.5ဘီလီယံပို့အမေရိကန်ဘိုဘန်ကလစဉ်ဝယ်ပေးနေတဲ့အစီအစဉ်ကိုပြင်အောင်မှာမဟုတ်ဘူးလို့ဘိုဘန်ဥက္ကဋ္ဌဘန်ဘနာကီကပြောကြားခဲ့ပြီးတဲ့နောက်မှာလည်းဗုဒ္ဓဟူးနေ့ဈေးကွက
န်းခဲ့ကြပါတယ်။ဒါပေမဲ့ American ပြည်ထောင်စုမှာအလုပ်လက်မဲ့နှုန်းကမြင့်နေစေဖြစ်တာမို့လို့စီးပွားရေးကိုကြားကန်ပေးဖို့လိုနေသေးတဲ့အတွက်လက်စင်ဒေါ်လာ85ဘီလီယံဘူးငွေစုလက်မှတ်တွေကိုဆက်ဝယ်သွားမယ်လို့ဘူပန်ဥက္ကဋ္ဌဘန်ဘနကီကပြောကြားခဲ့တာပါရှင်။American boxing champion ဟောင်း Ken Norton အသက်80မှာကွယ်လွန်သွားပါပြီ။ပြီးခဲ့တဲ့နှစ်လေးဖြတ်သွားပြီးကလေးကသူနေထိုင်နေတဲ့ Arizona ပြည်နယ်ကပြန်လည်ထူထောင်ရေးစင်တာမှာကွယ်လွန်သွားတာဖြစ်တယ်လို့သူ့ရဲ့မိတ်ဆွေလည်းဖြစ်သူ့ရဲ့ manager လည်းဖြစ်သူကပြောပါရတယ်။1960ပြည်လွန်နှစ်တွေတုန်းက American Marines ကန်တက်တက်မှာတာဝန်ထမ်းဆောင်နေစဉ်တည်းက boxing စထိုးခဲ့တဲ့ Ken Norton စစ်တပ်ကတာဝန်ပြီးဆုံးချိန်1968ခုနှစ်ကလေးကကျေးဇားလက်ဝတ်သမားဘဝကိုစတင်ခဲ့ပါရတယ်။1983ခုနှစ်မှာလက်ဝတ်အကျော်အမော်မိုဟာမက်အလီရဲ့မေးရိုးပြုတ်အောင်ထိုးပြီးအနိုင်ရခဲ့ချိန်မှာတော့သူဟာ heavyweight ချမ်းမှာထိပ်တန်းကိုရောက်သွားခဲ့ပါတယ်။နောက်6လအကြာတစ်ချိန်နဲ့1986ခုနှစ်မှာတစ်ချိန်မိုဟာမက်အလီနဲ့မကြီးပွဲတွေပြန်နှွှဲစင်မှာတော့ Ken Norton ရှုံးခဲ့ပါတယ်။1989ခုနှစ်တုန်းကလည်းလက်ဝတ်သမား Leon Spinks က Ken Norton နဲ့လက်ဝတ်ထိုးဖို့ညင်ခဲ့လို့ကမ္ဘာလက်ဝတ်ကောင်စီက Ken Norton ကို heavyweight champion အဖြစ်သတ်မှတ်ခဲ့ပါတယ်။အဲဒီလိုသတ်မှတ်ခံရပြီးနောက်တစ်နှစ်ကြာတော့15 round ကြာအောင်ထိုးတက်ခဲ့တဲ့ Larry Holmes နဲ့ပြိုင်ပွဲမှာသူပြန်ပြီးရှုံးခဲ့ပါတယ်။လက်ဝတ်ပွဲပေါင်း42ပွဲနိုင်9ပွဲရှုံးတပွဲတရင်နဲ့1981ခုနှစ်မှာကြီးစားလက်ဝတ်သမားအဖြစ်ကနေ Ken Norton အနားယူခဲ့တာဖြစ်ပါတယ်ခင်ဗျာ။ Australia နိုင်ငံမှာဖမ်းမိထားတဲ့အထက်မှာအကြီးဆုံးမိချောင်းကြီးတစ်ကောင်ကို Melbourne မြို့ကငါးပြတိုက်ကိုပို့လိုက်ပါပြီ။ Queensland ပြည်နယ် Rockhampton မြို့မှာထိမ့်သိမ်းထားတဲ့အလေးချိန်ပေါင်း
1650 ကျော်လေးတဲ့မိเจ้าကြီးပင်ကြရာကိုအဲ့ဒီမှာဆက်ထားလို့ရှိရင်အန္တရာယ်ရှိတာမလို့မဲဘုံကငါးပြတိုက်ကိုပြောင်းရွှေ့ထားမှာဖြစ်ပါတယ်။အသက်50ရှိပြီဖြစ်တဲ့အေယာမမိเจ้าကြီးရဲ့အရှိက16ပေကျော်ရှိတယ်လို့ငါးပြတိုက်ပြောခွင့်ရသူကပြောပါတယ်။မိเจ้าကြီးပင်ကြရာကိုလာပြီးကြည့်ကျင်သူတွေအတွက်စနေနေ့ကစပြီးကြည့်ရှုခွင့်ပေးမှာဖြစ်ပါတယ်ရှင်။ဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပေးရမယ်ခင်ဗျာမြန်မာနိုင်ငံမှာနိုင်ငံရေးအရာပြုပြင်ပြောင်းလဲမှုတွေစတင်ဖော်ဆောင်ပြီးနောက်ပိုင်းကမ္ဘာလက်ခီးသွားတွေရဲ့စိတ်ဝင်စားမှုပိုရလာသလိုလာရောက်လည်ပတ်ကြတဲ့ခီးတဲ့အရေးအတွက်ဟာလည်းအရင်ကထက်နှိုင်းယှဉ်အတော်လေးများလာပါတယ်ဒါပေမဲ့အိန္ဒိယနိုင်ငံတွေနဲ့နှိုင်းယှဉ်လိုက်ရင်တော့မြန်မာနိုင်ငံကတဲကုတ်ကန်းစည်းတွေပိုများနေပြီးတော့ဝန်ဆောင်မှုကဏ္ဍမှာတိုးတက်လာမှုမရှိတဲ့အတွက်အခုနှစ်ခီးသွားရာသီမှာအရင်နှစ်လောက်လာလာတဲ့သူရှိမှာမဟုတ်ဘူးလို့ခီးသွားအေလန်ညွန်တွေကပြောပါတယ်မြန်မာနိုင်ငံကိုကမ္ဘာလက်ခီးသွားတွေလာကြတဲ့အထက်မှာစိတ်ဝင်စားမှုအများဆုံးနေရာတစ်ခုဖြစ်တဲ့ပုဂံမြို့မှာမြန်မာနိုင်ငံအေလန်ညွန်များအသင်းဥက္ကဋ္ဌဦးဇော်ဝင်းချိုကိုကိုဇော်ဝင်းလိုင်ကတွားရောက်တွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာအခုဆိုရပြောင်းလဲဖြစ်ပြီးတဲ့နောက်ပိုင်းမှာကမ္ဘာလက်ခီးသွားတွေအဝင်အထွက်အနေထားဖြစ်ရှိတယ်အဲ့ဒါလေးကိုယ်ဆောင်ချိုတည်တလို့ပေါ့နော်ဟုတ်ဟုတ်ကဘာလဲခီးသွားကတော့ကျွန်တော်တို့ဒီပြောင်းလဲပြီးတဲ့နောက်ပိုင်းမှာကိုတမဟုတ်ချင်းပါပဲဟိုတိတိသာသာတိုးတက်လာတယ်ပေါ့နော်တိတိသာသာတိုးတက်လာတယ်ဆိုတဲ့နေရာမှာဟိုအဓိကကတော့အရင်တော့ကတော့ကျွန်တော်တို့ကဟိုယူရုပ်ပေါ့ဒီဒီပြင်သစ်တို့နော်ဟိုအီတလီတို့စပိန်တို့ဒါမျိုးတွေကအားများတယ်ပေါ့နော်အခုနောက်ပိုင်းမှာကျတော့ကျွန်တော်တို့ကကျွန်တော်တို့အေရှန်မားကတ်ပေါ့ကျွန်တော်တို့ဒီအထိုင်တော့เนาะကျွန်တော်ကိုရီးယားတို့ဟိုတရုတ်ပေါ့တရုတ်ဆိုလဲဟိုတုန်းကဟိုထိုင်ဝမ်နစ်တို့ကျွန်တော်ဟောင်ကောင်တို့သူတို့ပဲလာကြတာเนาะအခုကတော့ကျွန်တော်တို့ကမိန်းလန်ပေါ့မိန်းလန်ချိုင်းနာပေါ့เนาะကျွန်တော်အဲပြီးမာကြီးอ่ะအဲတရုတ်ဧည့်သည်တွေအများကြီးလာနေတယ်ဆိုတော့ဒီကျွန်တော်တို့ကဒီ European market မဟုတ်ဘူး Asia market ကလည်းကျွန်တော်တို့ကောင်းလာပြီပေါ့ဆိုတော့အခုနောက်ပိုင်းလူပြောများလာတာကတော့ခီးတဲ့တွေအဝင်များလာတာနဲ့အများဟုတ်တယ်ဘာပြီးကဟိုဈေးတွေဟိုတယ်ခန်းတွေဈေးကြီးတယ်ဆိုတော့ဝင်ကျော်ပြောတာတော့လာပါတယ်ဟုတ်တယ်ဆိုတော့အဲ့ဒါလည်းနည်းနည်းလူပြောစရာဖြစ်လာတယ်ဟုတ်တယ်ဆိုတော့ဝင်လာတဲ့လူတွေအဲ့လိုမျိုးဖြစ်နေတာအခုမာပီကပေးနေတဲ့ service နဲ့ခြေနဲ့မမြအောင်ဖြစ်နေတယ်ဆိုတော့ပြောတဲ့ဥစ္စာအောင်အဲ့ဒါရောဘလို့ကျွန်တော်တို့နောက်မှာပေါ့နော်မာပီဒီတိုင်းဆက်ပြီးတော့ကမ္ဘာလက်ခီးသွားလောက်ကတိုးတက်လာအောင်ဟုတ်တယ်ကျွန်တော်မြင်တာကတော့ဒီ service နဲ့မမြအောင်ဆိုတော့ပြောလို့တော့မရပါဘူးเนาะဆိုတော့ဒါပေမဲ့ဟိုကျွန်တော်တို့ပြောတာဒီ service ဆိုတာကတော့ဟိုကြံတဲ့ဘက်ဒီမှာတော့ဥမာကျွန်တော်တို့ airline ညွန်တွေဘက်ဒီပါဆိုလဲကျွန်တော်တို့ကဒီဟိုအများအားကျွန်တော်တို့ကဘာခေါ်မလဲကျွန်တော်တို့က polish လုပ်နေတာပေါ့နော်သူတို့ရဲ့ဒီဘူတူတာတွေကြွယ်ဖို့တွေเนาะဒါတွေလဲကျွန်တော်တို့ကအများအားလုပ်နေတယ်ဟိုသူက hotel ဘိုင်းကတော့တခုရှိတာကဥမာသူကပြီးခဲ့တဲ့ဟာလာ3နှစ်လောက်က facility ကဒါပဲတိုးတော်လဲအဲ့ဒီတော့ဟာလာတခန်းကိုဒေါ်လာ50ဆိုရင်ကိုယ်တရားကြော်သွားတယ်ဟုတ်တယ်ဒါ facility ကတော့စိတ်မယ်လေဟုတ်တယ်ဒါအတူတူဖြစ်နေတဲ့ခါမျိုးလေးတွေအဲ့တော့ကျွန်တော်ဖြစ်စေချင်တာဒီလိုမျိုးကျွန်တော်တို့ဟို image ပေါ့နော် image ကောင်းအောင်ပေါ့ဒီဈေးနှုန်းလေးတွေကိုသူများနိုင်ငံဟိုလေ့လာပြီးတော့ကျွန်တော်တို့စီမှာလည်းဟိုအားလုံးခုနကတော့ပြောသလိုပေါ့ဟုတ်လားဟိုရှင်လဲလျှောက်တာပြားလဲဆွဲတာဆိုသလိုမျိုးလေးကျွန်တော်တို့ကလုပ်ပြီးတော့လိုးနေပြီပေါ့နော်အဲ့တော့ဟိုတယ်လုပ်ငန်းရှင်တွေအနေနဲ့လည်းအဲ့လားဒါတွေကိုဝင်ကြီးဌာနနဲ့ပဲဖြစ်ဖြစ်ပေါ့အားလုံးသူတို့ညှိနှိုင်းပြီးတော့လုပ်ဖို့လိုတယ်နောက်ပြီးတော့ဟို booking ပေါ့ booking system ကလည်းပတ်ဆက်ကြိုးပြရတာမျိုးလေးရှိတယ်ဟုတ်ပတ်ကကြိုးပြရတော့ဟလာဟိုတချို့ company ကြီးတွေတောင်မှဟလာဟိုဆိုတာတော့ရရင်ဖြစ်နိုင်မှာပေါ့သူတို့ company အသေးလေးပဲကြတော့ hotel မှာဟလာ6လကြိုးပြရတာတို့နော်4လကြိုးပြရတာဆိုတော့ဒါတွေကတိတ်မလွယ်ဘူးနော်အဲ့တည်းကလည်းဟလာဟိုဆိုတာ6လလောက်ကြီးကြိုးပြထားပြီးတော့ကြားထဲမှာသူတို့လာပြချက်မှာလဲလာပြမှာပေါ့အဲ့တော့ company ဘက်ကလည်းအရန် risk ယူရတယ်နောက်ပြီးတော့ဒီကျွန်တော်တို့လေးမြန်းဟလာ booking နေလုပ်တယ်ဆိုလဲဘာဖြစ်လဲဟိုတန်းပြီးတော့မရဘူးဟလာဟိုပရင်းရဲ့စောင့်ပါဦးဆိုတော့ခုဘက်ကမေးလာပြီနိုင်ငံခြားဧည့်သည်อ่ะအဲကျွန်မလေးမြန်းလက်မှတ်ဟလာတို့သွားခြင်းနဲ့ဘယ်ရက်ဘယ်ရက်နော်ဟိုတယ်ဒီဒီဘက်ကလုပ်နေရတာခက်နေတယ်ခက်နေတဲ့အခါဒီဘက်ကဟို prompt action မပေးနိုင်ဘူးပေါ့အဝေးနိုင်တဲ့ခါကျတချို့ဧည့်သည်ကြတော့ခါလေးမင်းကနေနောက်ဆူသွားတာပေါ့နောက်ဆူပြီးတော့ဥမာ तू ကထိုင်းလန်းတို့ဘာတို့ကမ္ဘောဒီးယားတို့လှမ်းပေးလိုက်မှာအခုဘက်က okay ဆိုရင်
ตัวผู้เป็นตัวเรามาบ่เนาะสรุปอะไรจังจํานวนเราได้ดิโหจํานวนเราก็บ่คอมเลยดิโลอู้เฉกเลีดิโหดิเลยเอาลงไปซื้อจินนะบ่เนาะหนีหน่ายพี่รอบ่อ่าลงจํานวนเราหนีหน่ายพี่ลงเนี่ยเนาะจํานวนตัวเสียงอ่ะโหบ่ก้าวมาบ่ก้าวแล้วก้าวแล้วก้าวนี่บ่พี่เนาะจํานวนเราเนี่ยมาบ่เลยลาจินนั้นคือเนี่ยอายผิดเลยสรุปแล้วตัวรู้ลาจินนี่ได้เฉยมาจํานวนเราก็นี่พี่รอดาวโหตัวรู้ลาได้คําว่ารวยกูอ๋อบ่เนาะ ကျွန်တော်အမျိုးမျိုးတော့လည်းလုပ်တော့လုပ်နေပါတယ်ကျွန်တော်ဒီလောက်လည်းနေစားဝင်ပေါက်တွေအဲလဲကျွန်တော်ဟိုတက်ခီးရနေဖွင့်ပေးတာတွေလဲဟိုတိမှာပါเนาะဟုတ်တယ်ဟုတ်တယ်ဆိုတော့ဒါတွေကလည်းကောင်းတာပဲဟိုဘာလို့ဆိုတော့နောက်တစ်ခါဒီခုနကပြောတဲ့ကျွန်တော်တို့ဗီဇာမလိုဘဲနဲ့ပေါ့အာဆီယံနိုင်ငံတွေမှာအဲ့လိုသွားနိုင်ရင်ပေါ့เนาะတကယ်အမှအရိုက်ဗီဇာဆိုလဲတကယ်ကိုဟိုအွန်ဒါစပေ
ဟုတ်ကဲ့ဆိုင်ဝင်တာပေါ့လွယ်တာပေါ့ဗျာဥမာဗန်ကောက်မှာသူတို့နေတယ်တွားကျင်တဲ့၃ရက်လောက်ဟလာဗမာပြီးတွားဖို့အချိန်ရတယ်မှာတပတ်လောက်ရတယ်ဗန်ကောက်ထဲကအချိန်ဖဲ့ပြီးတော့ဟလာဗီဇာလိုလဲဆိုတန်းပြီး၄မြန်လက်မှတ်ရလိုက်လာမှာပေါ့ကျွန်တော်အဲ့လိုမြင်တယ်ဟုတ်ဆိုတော့ကျွန်တော်ဒီမှာပကံမှာအခြေစိုက်တယ်ပကံသားလည်းဖြစ်တယ်ဆိုကြပါစို့အခုကိုဖြတ်တန်းလာတဲ့အတွေ့အ
ပကံမျိုးကြီးတိုးတက်အောင်သူကမလားခီးသွားရလဲပိုလာနိုင်အောင်အဆင်ပြေချုံးမွေးမှုရှိအောင်ကဲတင်းနေတော့ကဲအချက်တင်းပြပါဆိုရင်ဘာဖြစ်မလဲမျိုးကြောင့်ဟောဒါတော့ကျွန်တော်ဒီမှာမြင်နာကတော့ပကံအနေနဲ့ကတော့ဟိုနံပါတ်တကကျွန်တော်တို့ကဒီလျှက်စင်တဲ့ပတ်သက်လို့မိပေါ့နော်ပို့ပြီးတော့ကျွန်တော်တို့ဒါလေဟိုညာညာညာမှာညာအေးညာတော့မှာအဲ့ဒါတွေလုံးချုံမှုရှိအောင် CCTV CCTV camera မျိုးတွေတပ်ဖို့ကျွန်တော်လုပ်စီကျင်တယ်။နောက်ပြီးတော့ဒီပကံမှာဟိုဆက်ဟိုပါပေါ့ဒီသွားတယ်ဆက်ဘင်းနေစီးတဲ့လမ်းနေတချို့ဆိုတဲတွေပါနေတဲ့ဟိုလိမ့်လိမ့်သွားတယ်ရှိတယ်။ဒါမျိုးလေးတွေတတိကကျွန်တော်လမ်းပြင်နေတာပဲလမ်းနေလမ်းဆိုတော့လည်းဟိုကျွန်တော်တို့ကဒီကတ်တရလမ်းနေပါလေလို့လို့မရဘူးလေ။ဒါကျွန်တော်ကရှေ့ဟောင်းနေပြီ။ရှေ့ဟောင်းနေပြီဆိုတော့ကဒီမြန်ဒီလမ်းလေးပေါ့။
ကျွန်တော်တို့ကလူလာရင်းနဲ့ချိန်မယ်ဆိုတော့အဲ့လိုလေးတွေပါပဲတိတ်အများကြီးတော့ကျွန်တော်တို့ဆီကလောက်ဆရာတော့ကျွန်တော်များတော့မလုံဘူးဘယ်ကံကပါပဲပြောပြောသူဟာနဲ့သူခင်ဗျားလည်းမြင်နေတိုင်းပဲအားလုံးကဟိုဘာခေါ်မလဲဟိုအဲ့ဒါအကြိုက်ကဖြစ်ပြီးသားပဲကျွန်တော်လူလာလေးတွေနည်းနည်းလောက်ပဲကျွန်တော်တို့ကအဲဖြည့်စီပေးလိုက်ရင်တော့ဟာပြောစရာမလိုပါဘူးဆင်ပြေးပါဦးโอเคကျေးဇူးတင်ပါခင်ဗျ
ကိုရီးယားလုံစာစွန့်အင်ဝယ်ယူတင်သွင်းမှုအများဆုံးနိုင်ငံတွေထဲမှာတောင်ကိုရီးယားနိုင်ငံလဲပါဝင်ပါတယ်သူတို့နိုင်ငံရဲ့စွန့်အင်လိုအပ်ချက်ဖြည့်ဆည်းဖို့နျူကလ িয়ার ဆက်ယုံတွေတိုးချဲ့တိစောက်ရေးကိုတောင်ကိုရီးယားမြို့ကအချို့ကစိတ်အားထက်သန်နေကြပါတယ်ဗီအိုအေသတင်းတောက်ဂျေဆန်စတော့သာဆိုးမြို့ကနေတရင်ပေးပို့ထားတာကိုကိုညံဝင်းအောင်ကပြောပြပေးမှာပါရှင် နီဆွမ်းအင်ရယူတဲ့ဆိုလာပြားတထောင်ကျော်တင်ပြီးအသစ်ပြန်ပြင်ထားတဲ့ဆိုးမျိုးတော်ခန်းမှခေါ်မှုဟာစိမ့်ဆူနေပြီးအဆောက်အုံထဲမှာရေနွေးနဲ့လျှက်စစ်မီရဖို့အတွက်အထောက်အကူဖြစ်စေပါတယ်ဒီအဆောက်အုံမှာလိုအပ်တဲ့ဆွမ်းအင်ရဲ့20%ကိုဆိုလာပြားတွေကပံ့ပိုးနေတာဟာနမူနာတရအနေနဲ့သိတာတဲ့အကျိုးသက်ရောက်မှုတစ်ခုလို့မျိုးတော်ခန်းမှဆွမ်းအင်ဌာနအကြီးအကဲကွတ်ကြောင်ရန်ကပြ
တယ်ဆိုတာကိုပြရင်ကျန်တဲ့လူတွေကိုစီယုံနိုင်မှာပါတဘာဝတယံဇာရရှာပါတဲ့တောင်ကိုရီးယားမှာရေနံနဲ့ကြောင်မီသွေးစွမ်းအင်လိုအပ်ချက်82ရာခိုင်နှုန်းကိုနိုင်ငံခြားကတင်သွင်းနေရတယ်လို့ကမ္ဘာ့ဘဏ်ကခန့်မှန်းထားပါတယ်တဘာဝစွမ်းအင်သုံးနည်းပညာကအခြားနိုင်ငံပေါ်စွမ်းအင်မီခိုနေရတာကိုရော့ကျစေနိုင်တယ်လို့ဆိုးမျိုးမှာရှိတဲ့အာဆန်အင်စတီကျူရဲ့စွမ်းအင်မူဝါဒကျွမ်းကျင်သူ
ပတ်ဂျီယန်ကပြောပါတယ်။တန်ကိုရီးယားရဲ့စီးပွားရေးအတွက်တက်မှုကိုထိန်းထားနိုင်မှုဆိုရင်ဒီလိုမျိုးအသစ်ပြန်ဖြစ်လာစေတဲ့သဘာဝဆွမ်းအင်မျိုးစားကိုမလွဲမသွေတုံးနေရမှာပေါ့ရှင်။ဆိုလာတော့သဘာဝဆွမ်းအင်ထုတ်လို့မှုစနစ်ကိုဆိုးမျိုးတော်ခံမှာမှတုံးနိုင်တာမှန်ပေမဲ့တတိုင်းပြည်လုံးလိုအပ်နေတဲ့ဆွမ်းအင်အတွက်ဆိုရင်ဒီစနစ်တစ်ခုတည်းနဲ့အလုံးမဖြစ်နိုင်ဘူးလို့ပတ
ကိုရီးယားဓာတ်အားပေးဆက်ယုံ23ယုံရှိပြီးနောက်ထပ်ဆက်ယုံ9ယုံထပ်ဆောက်ဖို့ကိုရီးယားအစိုးရကကြံစည်နေပါတယ်။တောင်ကိုရီးယားစွမ်းအင်လုံခြုံရေးအတွက်ဒီဆက်ယုံတွေပေါ်လာဖို့အဓိကကြံနေဥမာပါ။ Tsunami jauh Japan Fukushima nuclear seyong yosei nago soye mu dola nibe mele nuclear da abe seyong suraha tabawa swan in nipinya tamyuwa belu Korea nuclear apwe okra Kim Jong-jang ga pyoware. Nuclear nun kijunil potong CO2. Nuclear swan in go thongbi twalare carbonite oxide ha. Tabawa dangwe yi thonglo twalare me carbonite oxide pamana re ngazeng ngaza yon neware. Rajang nuclear swan go the Baba Pamunin Tigamu Nezon swan in Lupiorava. And the Pinanari senior Mambi met nuclear swan in her sensing on Pepe. Tanguriaga, true nuclear sayo and dress, suing who Dolan even met. Longan and Nidde Runga, nuclear sayo, Lunyoye, Amagan, Sisi Jediha, a 2 day Pinidago, Triabare. Lasagre sayo, Taun Shidu to Chole, Lopio Kayabi, Tauncha Kayabare. Dilo Luetonza Murija, Sula Dong, Swan in Seneco, Bobby, Sewinza, Lazi, Delu, Muro, Kama, Swan, Jige, Cook John Yanga, Subare Pasagolio, Ye, Cogarel, Sula Dong Nipinago, Suyagale, Apilu, Bobby Kesanibare. D Nipinaga, Lame Kalama, Nuclear Swan in it, a char swan in the Niyama, a Sato Guyo Lama, Pipare. Do me a mandru da Picayin. Tanguriaha, Nanganyago swan in Mikuniare Boga, Kinlo Lama Pidelu, Good Jong Yanga, Biovarekmia. Philippine Nangama, one a looted Sabinuigo, Satin, Tom Puni Babi, Didagan Little Marie, Siberia, Wabinuigo, Tom Puyen, Say and Nombamu Shachai, Dwele, a Towen, Elo, some Uti to an Longation to Uga Piosuare, Manila Gani, Vioe the Rind out Jason's Trota, the Rim People Tarago, Maitana Joga, Tempiawali Mekmia. Seven Sinago, Wadana G, and Nesekone, Philippine Nueva, American Nayana, Brand Benitez McLellan, Philippine Nayan Makati Mute Lama Vogo, Wane Lotari, Seven is in a Yalamari. Bamboo is a pretty incredible material. Well, I was a cone at the Muba, a Bim Yamanumiane, Carbon and Osai Tagule, so you did. Now, Chadalu, the Levu Lure, Dombu Role, the Bawa Yagua, Pilu Pinero, Jobambiro, Lamoma, Chojamumi, Tola, Bulevari. McLellan nga 1 ne 7 ထုတ်လုပ်ဖို့ ကုမ္ပဏီကို 2010 ခုနှစ်မှာ တည်ထောင်ခဲ့သူပါ မနီလာ မြို့နယ် မိုင် 80 လောက်ဝေးတဲ့ Victoria မြို့လေးရဲ့ အပြင်ဘက် ကျေးလက်ဒေသမှာ သူ့ရဲ့ 7 ဆိုင်ဖွင့်ထားပါတယ် အဲ့ဒီမှာ သဘာဝ အတိုင်း ပောက်တဲ့ ဒါမှ မဟုတ် စိုက်ပျိုးထားတဲ့ ဝါးတွေကို 7 လုတ်တဲ့ သူတွေက ဖြတ်တောက်ပြီးတော့ 7 frame တွေ လုတ်ကြပါတယ် ဝါး ne လုတ်တယ် ဆိုရင်လည်း ဈေးချိုလာတာတော့ မဟုတ်ပါဘူး 7 ဒဇင်ကို ဒေါ်လာ 1200 နဲ့ ရောင်းတဲ့ အတွက် မြန်မာ ငွေ 12 သိန်း လောက် ကျပါတယ် McLellan ga ya de ngwe de ga tor tor mya mya ko sin ye da ri twet thon ne lo pyo ba de. We can produce world class certified bamboo. Chile di da lu ri twet lou kai phan ni bi kaba sin mi sabe ngain ga zi kwet ko chinaw ru din bo nai ma le. Mi da su ne o ma kwa i ma kwa lou nai ne long gan ta khu lo pyo ya ma ba. Stay with their families and have gainful employment. Di di da ma le ya long gan lou kai du di da gan 6000 lo shi ba de. Lay side Zaba site at Loka, Nipolo Yare at Loma Hodo, a poor wing way yarn, Lozavane at Duwawa, Sipu La Javari, Victoria Mule, Muro Wing, Candy Do Guam Naro, McLellanet, Drapio, Napet Joshime, Long and we loan me, Lusu. We pay them 15 pesos. Lurigo, Logani, Pandi Piname, season to Cuba, through side at Wago, through Kurain Pia, Sabin Loko, Donyavare, Genoruga, Sangapi, so be there, anyone got through to a loan lobare. Dabian, one music you be go back go in our Pima Sajare, don't need also know about it being any when we tell you, Mama. Carry it up and make money out of it. Worry, Sipio Pio, Tarin Yago, McLellan, Tobio, Lilavari. Do you worry, Han, the Pine Dreamer, don't you lo yame worry, Lupio worry.
Bamboo's arguably the greenest. Wow, so uri dwe thong ne a sain song tabawa pisi lo jnaw lo byo ya ma ba. Tamani lo khai ne, cha shei khan ne, sabain frame lo pho wa ro a kaung song pisi lo jnaw tin ma le. The demands needed by a bicycle frame. Sabain frame pyin tacha pisi rui le wa ne thau lo nai me lo McLellan ga byo ba de. Wa wo tong cha de tolan yee tuku Philippine ga sa tin lai da lo le tu ga byo so twa ba de shin. India နိုင်ငံကလယ်သမားတွေဟာအပိုဝင်ဝေးရဖို့ရောနောက်ရာသီဥတုပြောင်းလဲမှုကိုပါအထောက်အကူဖြစ်လာစေဖို့အတွက်သူတို့ရဲ့လယ်မြေတွေပေါ်မှာတစ်ပင်တွေစိုက်ပျိုးနေကြပါတယ်။တောင်အာရှနိုင်ငံအိန္ဒိယမှာကောက်ပဲသီးနှံနဲ့တစ်တော့တစ်ပင်တွေရောနှောစိုက်ပျိုးတဲ့စိုက်ပျိုးမှုပုံစံကိုဥဆောင်လုတ်ကင်နိုင်မှုဘလို့နီလန်းရှာလုတ်ကင်နေတယ်လဲဆိုတာကိုတော့ VOA သတင်းတောင်အာရူပန်ဒေးစုစည်းတင်ပြထားပါတယ်။မတ်သိန်ကြီးထိုက်ကပြောပြပေးမှာပါရှင်။အိန္ဒိယမြောက်ပိုင်းဟရယာနာပြည်နယ်ကကြေးပါလီတစ်ခုမှာစိုက်ခင်းတွေစိမ့်စိမ့်ဆူဆူရှိစေဖို့ပေါ်ပလာပြည်တွေကိုခြံရံစိုက်ပျိုးကြပါတယ်။ချောင်ဒရီ၊ဆုဘီယာရှင်းအတွက်ကတော့ဒီပေါ်ပလာပြည်တွေကနေအပိုဝင်ငွေရနေတာပါ။ सबसे बड़ा बेनिफिट इसमें है जिसको အကြီးဆုံးအကျိုးအမြတ်ကဘာလဲဆိုတော့ကျွန်တော်ဒီတစ်ပင်တွေကိုစိုက်နိုင်ပြီးတော့တစ်ဖက်ကလည်းဝင်ငွေရနေတာဖြစ်ပါတယ်။ဒါကဘန်ထဲမှာထည့်ထားတဲ့ငွေနဲ့တူပါတယ်။ငွေလိုတဲ့အချိန်တိုင်းဒီတစ်ပင်တွေကိုခိုးလဲလိုက်ရုံပါပဲ။ဒီနှစ်တွေအတွင်းအင်ဒရီမြူနာကစင်းရဲ့ခြံထဲမှာပေါ်ပလာပင်900လောက်စိုက်ထားခဲ့တာကနေဒီအပင်တွေကြီးလာတဲ့အချိန်မှာခုတ်လဲပြီးအထက်သားဆက်ယုံကိုရောင်းချခဲ့တာကနေအမေရိကန်ဒေါ်လာ1000ခွဲလောက်ဝင်ငွေရခဲ့ပါတယ်။နိုင်ရိုဘီအခြေစိုက် World Agroforestry Center ကနေလမ်းညွှန်ချက်တွေအထောက်ပံ့တွေရယူထားတဲ့ရာပေါင်းများစွာသောလူတွေထဲမှာဒီလယ်သမားတွေလည်းပါဝင်ပါတယ်။ဒီအဖွဲ့ကလယ်သမားတွေကိုအသီးအနှံတွေတစ်ဇီဝဒီဇယ်နဲ့ရာဘာတွေစိုက်ပျိုးထုတ်လုပ်စေခြင်းအပြင်ရေရှည်တည်တတ်မဲ့စိုက်ပျိုးရေးလုပ်ငန်းတွေကိုမြှင့်တင်ပေးနေတာလည်းဖြစ်ပါတယ်။ World Agroforestry Center ရဲ့ညွှန်ကြားရေးမှူးချုပ်တိုနီဆိုင်မွန်ကတော့တစ်တော့ဖုံးလွှမ်းမှု20ရာခိုင်နှုန်းလောက်ပဲရှိတဲ့အိန္ဒိယလိုနိုင်ငံမျိုးမှာတစ်တော့စိုက်ပျိုးခြင်းလုပ်ငန်းဟာအခရာကျတယ်လို့ပြောပါတယ်။ Here we have a country with 16% of the world's population.အိန္ဒိယမှာတော့ကမ္ဘာလူဦးရေ16ရာခိုင်နှုန်းရှိပါတယ်။ကမ္ဘာမြေကြီးရဲ့မြေဧရိယာစုစုပေါင်းရဲ့200ရာခိုင်နှုန်းလောက်ပေါ်မှာကမ္ဘာသမွေဝမ်းကြောင်းလုပ်ငန်းစုစုပေါင်းရဲ့20ရာခိုင်နှုန်းရှိနေပြီးတကမ္ဘာလုံးရဲ့ရေပမာဏရဲ့400ရာခိုင်နှုန်းလောက်ကိုတုံ့ဆွနေတာပါ။ဒါကြောင့်ရေရှည်ဖွံ့ဖြိုးမှုအတွက်ပြဿနာရှိနေတာဖြစ်ပါတယ်။ဒီလိုသစ်ပင်တွေစိုက်ပျိုးမှုကြောင့်မျိုးစာပိုပြီးကောင်းစေနိုင်ပြီးရေကိုလည်းကြာရှည်ထိန်းထားနိုင်တယ်လို့တောင်အာရှရေယာညွှန်ကြားရေးမှူးဗီရင်ဒါပေါလ်စင်းကပြောပါတယ်။We are getting a stable productivity, cleaner environment. ထုံးနှုတ်မှုကလည်းတည်တည်ငြိမ်ရှိလာတယ်။ပတ်ဝန်းကျင်ကလည်းပိုပြီးတန်ရှင်းလာသလိုဝင်ငွေလည်းပိုပြီးတိုးလာပါတယ်။ဒါကြောင့်မို့လို့အိန္ဒိယရဲ့စီးပွားရေးနဲ့အတန်မွေးဝမ်းကြောင်းဆိုင်ရာစိန်ခေါ်မှုတွေမှာပဲရာသီဥတုပြောင်းလဲမှုကိုပါဖြည့်ရှင်းနိုင်ပွဲရှိတဲ့တစ်ခုတည်းသောနည်းလမ်းကတော့တစ်တော့စိုက်ပျိုးခြင်းပဲလို့ကျွန်တော်တို့ကယုံကြည်ထားတာပါ။အခုလိုအိန္ဒိယရဲ့ပူပြင်းတဲ့နေရာတည်နေမျိုးဆိုရင်စိုက်ခင်းတွေပြီးမှစိုက်ထားတဲ့တစ်ပင်တွေကြောင့်အပူချိန်လျော့စေတယ်လို့လယ်သမားချန်ဒရီစင်းကပြောပါတယ်။အဲဒါရက်တိုမရဒိုဖိုင်ဒီအရက်တိုပရဒူဆန်ကမ။တစ်ပင်တွေစိုက်ထားတော့အကျိုးအမြတ်နှစ်ခုရပါတယ်။တစ်ခုကရင်ွက်ပြန်မှုလျော့သွားတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေတော့ငါတိတ်ပူခဲ့တော့ငါဆိုရင်ကျွန်တော်တစ်ပင်အောက်မှာလာနာရတယ်ဗျာ။နောက်ဒီတစ်ပင်တွေကနေဝင်ငွေလဲရတယ်လို့သူကပြောသွားတာပါ။အခုဆိုရင်အိန္ဒိယရဲ့တစ်အသုံးပြုမှု64ရာခိုင်နှုန်းကတစ်တော့စိုက်ခင်းတွေကနေရနေတာဖြစ်ပြီးတဘာဝတစ်တော်တွေကနေထုတ်လုပ်နေတာမဟုတ်ဘူးလို့ The World Agroforestry Center ကဆိုပါတယ်။ဒီအဖွဲ့ကတော့အာဖရိကနဲ့အရှေ့တောင်အာရှနိုင်ငံတွေလည်းအခုလိုတစ်တော်ဆိုင်ခင်းတွေလိုက်ပါလှုပ်ဆောင်လာမယ်ဆိုတဲ့မျှော်လင့်ချက်နဲ့သူတို့ရဲ့လုပ်ငန်းတွေကိုရှေ့ဆက်လှုပ်ဆောင်နေကြပါတယ်ရှင်။ VOA TV သတင်းလောကအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုနောက်နေ့မနေ့အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ်။ရွှေလန်းချမ်းမြေ့ကြပါစေရှင်။ရွှေလန်းချမ်းမြေ့ကြပါစေခင်ဗျာ။